Yuda Duane. Mong Yong Sade Bogwe. Medagana la toke duaro. Tia linga de la wet toke. Kill the way, kill the way. MC Britain ya along, Mingla washing. MC Britain G. Asura Hantu Lwinga, Tugura Yiswe Tare, Today Athen Lama Bashide, UKulele Gitago, Online Ani, Jenny Z Dollar Tongue, Lilente Yang Chagebi, Autobala Sakoniani, Nyago Naima, Dollar Nadankona Tongayane, Yang Chanangere Lutiavare. Gabazi Gizo, UKulele Gitaya Demuha, Dollar Nadanko Tong Pitajao, Dollar Nadankona Tongayane, Yang Chanangere, Asura Hantu Lwinga, UKulele Gitaha, Gabazi Gizo, UKulele Gitata, Pomo Zeji Doga Rabbip Pare. Gabazi Gizo, Pim Madame Wingede, Elia UKulele Go, Gita Jomo, Jonti Angeligoga, Tangoya Donze Windima, Titwinga Rabbip Pare. ချက်တော့ချက်တော့ချက်တော့ရဲချက်တော့ဟိုမလေးဟာအစောရအေးတင်ချိုးဆွေရဲ့သမီးလေးအိုင်ဗီဟာမိခင်ဝင်ငွေရရှိဖို့အတွက်ကျော်ညာဗလော့ဂ်ကူလက်ခံရိုက်ကူးပေးခဲ့တဲ့အကြောင်းကိုအစောရအေးတင်ချိုးဆွေကဖေ့စ်ဘွတ်စာမျက်နှာထက်ကနေပရိသတ်တွေကိုအသိပေးခဲ့ပါတယ်အသက်လေးနှစ်အရွယ်ရှိပြီဖြစ်တဲ့အိုင်ဗီဟာမိခင်ရဲ့အလုပ်တွေမှာလည်းကူညီလုပ်ကင်ပေးနေပြီးတိကျလိမ္မာတဲ့သမီးလေးကြောင့်အေး
အမည်နဲ့အစားအသောက်တွေကို online ကနေ delivery စနစ်နဲ့ရောင်းချနေတာပဲဖြစ်ပါတယ်။ မထူးဆန်းတော့ပါဘူးဒါတော့အရေထူးနေပါတယ်အဲ့တော့ဒီခုပဲရှိတာကတော့ဘာလဲဆိုတော့ကိုယ်ကောင်ကလည်းကယူသားစွာနဲ့ဒါမုံယောင်စားတယ်ပေါ့ကွတချို့ဆိုလို့ရှိရင်ဟိုဖုံးဆက်လိုက်တဲ့ကျွန်တော်တို့ကျွန်တော်လာပို့နေမှာအေးအေးအေးကောင်လေးကြီးအေးဘယ်ထပ်ဘယ်ထပ်ဆိုတွေ့တော့မှဟိုတော့ကောင်ကြီးဖြစ်နေကောင်ကြီးဖြစ်နေတယ်ကောင်ကြီးဖြစ်နေတယ်အပြင်သူတို့အရန်အံ့ဩတယ်လေ
ကိုယ်ကကိုယ်တိုင်းလိုက်ဖို့နေသလားတဲ့ဆိုတော့ဟုတ်တယ်လို့ဘာလို့ဆိုတော့မဟုတ်ပါအိမ်မှာပြင်ပန်းနေကျွန်တော်လည်းအတူတူလုပ်တယ်ဒါပေမဲ့ဒယ်လီဗရီကြတော့ကိုယ်တိုင်းလိုက်ဖို့တယ်ဘာလို့ဆိုကိုပြေးတန်းနေလေတွေ့ရတယ်လीနောက်ပြီးတော့ဟိုတချို့ကြတော့လေဦးအောင်ကိုယ်တိုင်းလာဖို့မှာလားဆိုအဲလာဖို့ပါမယ်ဆိုလို့ချင်းအဲပွဲတက်သွားတာတွေပဲရှိသေးတယ်အဲ့လိုမျိုးတွေရှိရဲ့ အစောရဂီဂီကအနုပညာအလုပ်တွေနားထားရတဲ့အချိန်မှာမြေပဲစီတန်ရောင်းချတဲ့အလုပ်ကိုလုပ်ကင်နေပါတယ်ဂီဂီရဲ့နာမည်အစစာလုံးတွေကိုယူကာជីជីမြေပဲစီတန်လို့အမည်ပေးထားပြီးတပိတ်တာကိုကိုရောင်ချက်သတ်မှတ်ထားတယ်လို့သိရပါတယ် စီပုံးတွေကိုသူမကိုယ်တိုင်လိုက်လံပို့ဆောင်ပေးနေတဲ့ဂီဂီဟာအားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်လို့ Facebook စာမျက်နှာထပ်မှာရေးသားထားပါတယ်တေယောဆောင်ဆောင်ယုံဆန်ကကြောက်ပရောင်းမြို့ကိုရောက်ရှိကလိုအပ်နေတဲ့မိသားစုတွေအတွက်စံနှုန်းချက်ဥတွေကိုလှူရန်ခဲ့ပါတယ် ခရီးထွက်နေတော့လှူရန်ကျင်စိန်ဖြစ်ပေါ်လာတဲ့အတွက်တနိုင်သလောက်စီစဉ်လှူရန်ဖြစ်တဲ့ဆောင်ရွက်ဆန်ကသူမပြုရဲ့ကုသိုလ်ကောင်းမှုတွေကိုပရိသတ်တွေအားလုံးထပ်တူရရှိပါစေလို့ Facebook စာရုံးဆန်ဟာအနုပညာအလုပ်တွေကနေနားနေရပေမဲ့အလှူဒန်းတွေကိုမကြာခဏဆိုသလိုပြုလုပ်လေးရှိပြီးအော်တိုဘာလတလလုံးမှာလည်းပြည်ရင်းပြင်ထုတ်ကုန်ကြော်ညာတွေကိုသူမရဲ့ Facebook စာမျက်နှာထပ်ကနေအခမဲ့ကြော်ညာပေးနေတယ်လို့သိရပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းရုံးအုတ်ချုပ်ဖြန့်ချီပြတ်တာလော်အတွက် 6 ကြိမ်မြောက်ထောက်ပံ့ငွေပေးရခြင်းအစီအစဉ်ကိုအော်တိုဘာလ၁၈ရက်နေ့မနက်9:00မှ12:00အထိဗဟန်မြို့နယ်ဝင်းကပါလမ်းရှိမြန်မာနိုင်ငံရုပ်ရှင်အစည်းရုံးမှပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းရုံးကိုအလှဆဲလှဖြင့်ဖွဲ့စည်းထားခြင်းဖြစ်ပြီးအုတ်ချုပ်ဖြန့်ချီပြတ်တာအလှမှာတော့ရုပ်ရှင်ကုမ္ပဏီမန်နေဂျာ ရှူတင်မန်နေဂျာစကားကိုစလဲရီနဲ့ဖွဲ့စည်းထားတာပါလို့အုတ်ချုပ်ဖြန့်ချီပြတ်တာအလှမှာလူဦးရေ300ခန့်ရှိပြီးထက်ဝက်ခန့်သာထောက်ပံ့ငွေကိုလာရောက်ထုတ်ယူကြတယ်လို့ဦးလာသိန်းက MC ကိုပြောပါတယ်ဦးလာသိန်းတို့ကအခုကိုဗစ်ဆက်ဖြစ်တဲ့ရပါနော်ကိုဗစ်19ဆက်ဖြစ်တဲ့ဦးလာသိန်းတို့ကကိုယ့်အတော်ကလူတွေကိုဦးလာသိန်းတို့ရံမွေပတ်စံရှိတယ်အဲ့ပတ်စံတွေကလည်းပြီးတော့ ထောက်ပံ့ကြတာအခုဆိုရင်6ကြိမ်မြောက်ဖြစ်သွားပြီเนาะ6ကြိမ်မြောက်အခုဒီနေ့တယောက်ကို300လုံးထောက်ပံ့တာပေါ့ဟုတ်တယ်ဘာလို့ပြရလို့ရှိနေဒီအတွက်ဆိုရင်ရေးအတွက်ဆိုရင်တော့ဦးလာသိန်းကအလှအပါစုစုပေါင်းဆိုတော့350ကျော်လောက်ရှိတယ်ဒါပေမဲ့တကယ်တမ်းလာထုတ်တဲ့လူကတော့150လောက်ပဲထုတ်တယ်တချို့ကလည်းအစဉ်ပြေးတဲ့လူတွေမထုတ်ဘူးပေါ့သမီးကနော်တချို့အခက်အခဲတကယ်ရှိတဲ့လူတွေကထုတ်တယ်ထု
Male, Taupan Kuni Bini de Lo, Ula Densigani Dia Vare. Lashi Ching Maro, Yamananga Yoshin, see your Ogata Unini Tonlinga, Jama Yang Nota Dwabi and Maro, Ogatania Lila Nivare. Begin a jola drinka, Yoshin, see your Nayaka Jimiane, Long Moosa, where Winnie Yasun Yetia, the old song can see to go, Shai Ogata Pierre Jimmy Ok Jabi May, the old song can see to go, Ogata Dawingo Tansang Lojim Shibulo, Yin Pege Vare. Nimanga Yoshin, see your Ogata Hout Upi Dulumi Hale, Nangano Adinio Piasimu, Pongma Nayanga Gajipi, Favorilla Nasatian in Yanni Banga, Pansy Tainting Kangayapi. Akuso, Shabang Nia Dongse Georgia, Tainting Kania Sep Pare. MC Brain 30 Alo, Amir and Jamma Joshin Java Session.